ပါရှင်အမ်စီအဒရီထောင်ရဲ့နေ့စဉ်ရုပ်သံစီစဉ်ကနေကြိုဆိုပါရစေဒီကနေ့မြန်မာတက္ကသိုလ်ထောင်300ခုနှစ်ဆယ်ရှိခုနှစ်တရားမောလာဆယ်ရှိရဲ့ခရစ်နှစ်2019ခုနှစ်နိုဝင်ဘာလ9ရက်တနင်္လာနေ့မှာနောက်ဆုံးရရှိထားတဲ့တင်းတွေကိုစူးစိတင်ဆက်ပြီးတော့မှာဖြစ်ပါတယ်ဒီကနေ့မှာရှိသားကြားမဲ့တင်းတွေမှာဆိုရင်တော့ အစိုးရနဲ့မီဒီယာကြားပူးပေါင်းဆောင်ရွက်နိုင်မဲ့မီဒီယာဥပဒေအတွက်ထွက်ပေါ်လာတဲ့နယ်လို့နိုင်ငံတော်သမ္မတရုံပြောရေးဆိုခွင့်ရှိသူဦးစောထေးကပြောကြားလိုက်တဲ့အကြောင်းပြည်နယ်နိုင်ငံမှာပြင်းထန်တဲ့ရေလွှမ်းမှုကြောင့်လူ15ဦးသေဆုံးခဲ့တဲ့တဲ့တွင်စားတဲ့တဲ့တွင်နဲ့ဒုတိယထူးခြားတဲ့တဲ့တွင်ကိုလည်းစူးစိတင်ဆက်ပေးသွားမှာဖြစ်ပါတယ်ခုပထမဆုံးအနေနဲ့ကရင်ပြည်နယ်အတွင်းမှ
ကရင်ပြည်နယ်ကိုခန်းစားရတော့မှာဖြစ်ပြီးဖွံ့ဖြိုးတိုးတက်မှုအခွင့်အလမ်းတွေကိုခန်းစားနေရပြီဖြစ်တယ်လို့နိုင်ငံတော်သမ္မတဦးထင်ကျော်ကဆောက်ဆက်တနည်းမြောက်ကရင်ပြည်နယ်နဲ့ခန်းနာကိုပေးပို့တဲ့တဝန်တော်မှာပြောကြားလိုက်ပါတယ်။တချိန်ကတိုက်ပွဲတွေကြောင့်ရန်ငွေတွေဝေခဲ့တဲ့ကရင်ပြည်နယ်ဟာမကြာခင်ကာလမှာစက်ရုံအလုပ်ရုံတွေနဲ့စီပင်လာတော့မှာပါ။ ဒါပြင်ကရင်ပြည်နယ်အတွင်းမြို့သားအစ်စ်ညီညာရေးဆွေးနွေးပွဲတွေပြုလုပ်ခြင်းပါနိုင်မှုပြင်ဆင်နေလို့သိရတဲ့အတွက်ဝမ်းမြောက်ဂုဏ်ယူမိရလို့သမ္မတကသူ့ရဲ့တဝန်လာမှာဖော်ပြထားပါရှင်။အသစ်ပြန်လဲရေးဆွဲမဲ့မီဒီယာဥပဒေဟာအစိုးရနဲ့မီဒီယာကြားပူးပေါင်းဆောင်ရွက်နိုင်မဲ့ဥပဒေမျိုးဖြစ်တဲ့နယ်လို့နိုင်ငံတော်သမ္မတရုံပြောရေးဆိုခွင့်ရှိသူဦးစော်ထေးကတုံ့သက်ပြောကြားလိုက်ပ
ဥရီဟာအရေးဆိုးရလက်ထက်ကပြဋ္ဌာန်းချက်သုံးခဲ့တဲ့ဥရီဟောင်းတွေဖြစ်နေတာကြောင့်မီဒီယာတွေနဲ့လွတ်လပ်စွာသတင်းရယူခွင့်နဲ့ရေးသားခွင့်တွေမှာဒါစီပိတ်ဆို့မှုတွေရှိနေတာပါ။ဒါကြောင့်အခုပြန်လည်ရေးဆွဲမဲ့မီဒီယာဥရီမှာအစိုးရနဲ့မီဒီယာကြားပူးပေါင်းဆောင်ရွက်နိုင်မဲ့ဥရီတွေဖြစ်တဲ့နယ်လို့သမ္မတရုံပြောရေးဆိုခွင့်ရှိသူဦးစောထေးကပြောဆိုလိုက်တာပါ။နိုဝင်ဘာလ9ရက်နေ့ကရန်ကုန်မြို့ဖိုးစိန်လန်းကချက်ထရွန်ဟိုတယ်မှာကျင်းပပြုလုပ်တဲ့ပြစ်စမအချိန်မြောက်မြန်မာမီဒီယာဖွံ့ဖြိုးတိုးတက်ရေးညီလာခံမှာအခုလိုပြောဆိုခဲ့တာပါ။အစိုးရကလည်းဟိုကိုယ့်ရဲ့လုံခြုံရေးရအောင်နော်ကြည့်ပါလေမီဒီယာကလည်းလွတ်လပ်ပြန်အောင်ကြည့်ပါအဲ့ဒီနှစ်ခုနှစ်ဖက်ချောင်းဘယ်လန့်စ်ဖြစ်မဲ့အနေအထားပါလုံးနှစ်ဖက်ပူးပေါင်းဆောင်ရွက်ကောင်တယ်ပေါ်နိုင်မယ်တော့ပေါ့နော်အဲ့တော့ quality of law ကအရေးကြီးကြပြင်းသတင်းမီဒီယာဥပဒေကိုပြန်လည်ပြင်ဆင်ရေးဆွဲတဲ့အခါမှာလည်းတိုင်းသားမီဒီယာတွေပါဝင်နိုင်မှုလိုအပ်နေတာဖြစ်သလိုပါဝင်သည့်ပါဝင်ထိုက်သူတွေအားလုံးပါဝင်နိုင်မှုလိုအပ်နေတာပါဒီလက်တွေကောင်တယ်ပေါ်တဲ့အခါမှာခက်ခဲဖြစ်မဖြစ်တာလူကရလိုက်ကျွန်တော်တို့ကဥပဒေကိုပြန်ပြီးတော့ review လုပ်တဲ့အချိန်ဥပဒေကျမ်းတွေဆွေးနွေးတဲ့အချိန်မှာပေါ့ကအစိုးရနဲ့ဒီဟိုသက်ဆိုင်ရာ state ဟိုတာပေါ့နော် state ဟိုဆိုအများကြီးပါပါရဲပါပါတယ်ဟိုကျန်နေတောက်လို့လည်းပါတယ်ဒါမျိုးနဲ့ wine wine ဆွေးနွေးပြီးတော့ထွက်လာတဲ့ဥပဒေကပုံမကောင်းတာဒါလေးကိုကျွန်တော် inclusiveness ဒါလေးကိုပြန်ကြည့်တယ် inclusiveness ကိုဥပဒေကိုထပ်သွားပြီးမှပြောတဲ့ဟာချက်မထွက်ပြန်လို့မဆောက်ရိုး review လုပ်တယ် draft လုပ်တယ်ဆိုတော့အစ်စ်နေရတယ်ဥပဒေဖန်သွားတာဘာမှမထင်ပါဘူးပြင်စမအချိန်မြောက်မြန်မာမီဒီယာဖွံ့ဖြိုးတိုးတက်ရေးညီလာခံမှာတည်ဆဲရှိနေတဲ့မီဒီယာဥပဒေတွေကိုပြန်လည်သုံးသပ်ခဲ့ကြပြီးရုပ်မြင်သံကြားနဲ့အသံထုတ်လွှင့်မှုဆိုင်ရာဥပဒေရေးဆွဲမှုအခြေအနေတွေအပြင်အစိုးရမှရုပ်မြင်သံကြားထုတ်လွှင့်မှုအစီအစဉ်တွေပြုပြင်ပြောင်းလဲရေးအခြေအနေတွေစတဲ့ကိစ္စရပ်တွေကိုဆွေးနွေးခဲ့ကြတာဖြစ်ပါတယ်ရှင်။တိုင်းသားတွေဟာမျိုးပြမှနေထိုင်သူတွေထက်လောက်ကန်ခွင့်လဲနှဲပါနေတာမှန်ပေမဲ့သက်ဆိုင်ရာဒေတာရဲ့အစိုးရတွေကဒေတာနဲ့ကန့်ညီမဲ့အတက်မွေးပညာသင်တန်းကျောင်းတွေစီစဉ်ပေးတယ်လို့နိုင်ငံတော်ဒုတိယသမ္မတဦးမြင့်စွေကပြောကြားလိုက်ပါတယ်။ဒုတိယသမ္မတဦးမြင့်စွေဟာနိုဝင်ဘာလ6ရက်နေ့ကစကိုင်းတိုင်းခန်းနီးမြို့မှာရှိတဲ့မြို့သမီးအိမ်နွေးမှုသင်တန်းကျောင်းကိုရောက်ရှိချိန်မှာအဲ့လိုပြောကြားလိုက်တာပါ။နိုင်ငံတော်အနေနဲ့တိုင်းဒေတာကြီးတွေနဲ့ပြည်နယ်အစိုးရတွေကဒေတာနဲ့ကန့်ညီတဲ့သင်တန်းတွေကိုဖွင့်လှစ်သင်ကြားနိုင်မှုဆောင်ရွက်ရမှာဖြစ်ပြီးနိုင်ငံအကြီးအကဲတွေကလည်းတက်မွေးပညာရပ်တွေဟာအရေးကြီးတဲ့အတွက်လေးထားဆောင်ရွက်ဖို့လမ်းညွှန်ထားပြီးဖြစ်တယ်လို့ဒုတိယသမ္မတဦးမြင့်စွေကပြောကြားခဲ့ပါတယ်ရှင်။ဒီရင်းစီးပွားရေးဖွံ့ဖြိုးတိုးတက်ဖို့အတွက်အစိုးရရဲ့ policy နဲ့ view ဟာတွေပြောင်းလဲဖို့လိုအပ်နေပါတယ်။ဒီသတင်းကိုတော့ MCN သတင်းတော်တန်တာမိုးကတင်ဆက်ပေးထားပါတယ်ရှင်။ကမ္ဘာစီးပွားရေးနှေးကွေးမှုအမေရိကန်ဒေါ်လာဈေးမြင့်တက်မှုတွေရဲ့ရိုက်ခတ်မှုတွေကြောင့်အချိန်ခါပေါ်မူတည်ပြီးအစိုးရရဲ့ policy နဲ့ view ဟာတွေပြောင်းဖို့လိုအပ်တယ်လို့မြန်မာနိုင်ငံစီးပွားရေးတက္ကသိုလ်ဘွဲ့ရများအသင်းရဲ့ဥက္ကဋ္ဌကပြောပါတယ်။နိုဝင်ဘာလ9ရက်နေ့ကရန်ကုန်စီးပွားရေးတက္ကသိုလ်နီလာယတုခန်းမောင်မှာပြုလုပ်တဲ့စီးပွားရေးဖိုရမ်အပီအခုလိုပြောဆိုလိုက်တာပါ။ကမ္ဘာကြီးရဲ့ economy ရလည်းကိုနှေးကွေးနေတာ။တရုတ်ပြည်ရဲ့ economy ရလည်းနှေးကွေးနေတာ။ဒါတွေကကိုယ့်ပေါ်မှာရိုက်ခတ်တာတွေအများကြီးပဲ။ကိုလုံးချင်တာတွေဘာမှလုပ်လို့မရဘူး။ဟုတ်လားနောက်တစ်ခါဒီ
American dollar exchange rate ကလည်းလာ ကိုကြောင့်ဖြစ်တာလည်းပါတယ်လို့ကိုဘာမှမတတ်နိုင်မဲနဲ့ဒီ American dollar နဲ့ American ဘဟုပိုင်းအကြောင်းကြောင့်ဖြစ်နေတဲ့ကိစ္စတွေကလည်းအများကြီးပါတယ်ဆိုတော့ကိုမှာကို control လုပ်လို့မရတဲ့ challenges တွေအများကြီးရှိဟုတ်ပြီလားအဲ့တော့အဲ့ဒီပုံမှာတည်ပြီးတော့ဟိုတက်ဆိုင်ရအစိုးရတွေက policy တွေရွေးရမှာပေါ့နော် ဒါပြင်နိုင်ငံရေးတည်ငြိမ်မှုရှိပါမှာစီးပွားရေးလုပ်ငန်းတွေတည်ငြိမ်လာနိုင်မှာဖြစ်တယ်လို့နိုင်ငံရဲ့တရားဥပဒေစိုးမိုးရေးပြည်တွင်းငြိမ်းချမ်းရေးတွေကိုဖော်ဆောင်နိုင်မှသာမြမစီးပွားရေးအောင်မြင်တိုးတက်လာနိုင်မှာဖြစ်တယ်လို့စီးပွားရေးသုတေသီတအူးကပြောပါတယ်ခုနနိုင်ငံရေးတည်ငြိမ်မှုရှိမှာစီးပွားရေးလုပ်ငန်းတွေကလာတာပေါ့ဆိုတော့နိုင်ငံရေးတည်ငြိမ်မှုကခုနတိုင်းမငါပို့ကိုပြောသ
အဲ့ဒါတွေရလက်တွေဖြစ်လာရင်လည်းစီးပွားရေးလိုရတာပုံပြောက်အစီအစဉ်ပါပဲ။တွားရေးလာရေးတရန့်စပို့နော်ဆိုရင်ဒါတွေအကုန်လုံးတချို့နေရာတွေမှာဟလာနေမြေတွေကမကျင်ငင်အဲ့ဒီနေရာမှာရှေ့တင်ရစားတွေထုတ်မြောက်အဲ့ဒီမှာရှေ့ဒေသခံတွေလည်းအကျိုးရှိလို့ကဲအဲ့တော့ဒါအဓိကလို့ပြောခဲ့တာနိုင်ငံတော်နိုင်ငံပုံပေါ့။အဲ့တော့အဲ့ဒီနှစ်ခုဥစားပေးလုပ်နေချိန်မှာစီးပွားရေးပိုင်းကိုတော့တက်ဆိ
nega no a ni a ga wi ma lo khu su da bo no nega no a ni sai yi ni khaw ma mo do u tin na bo ပြည်တွင်း စီးပွားရေး တိုးတက်ပြောင်းလဲလာဖို့အတွက်ပညာရှင်တွေဆွေးနွေးကြတဲ့စီးပွားရေးဖိုရမ်ကရရှိခဲ့တဲ့အချက်လက်တွေကိုအင်္ဂလိပ်မြန်မာနှစ်ဘာသာနဲ့စာတမ်းပြုစုပြီးအစိုးရရဲ့ policy နဲ့ပြူဟာတွေပြောင်းလဲလာဖို့ထောက်ပြန်သွားမှာဖြစ်ပါတယ်ရှင်ပြည်နယ်နိုင်ငံမှာပြင်းထန်တဲ့ရေလွှမ်းမှုကြောင့်ကိုကြိမ်တီလူ15ဦးသေဆုံးခဲ့ပြီး6ယောက်ပျောက်ဆုံးနေရလို့ຫນွေမာလာ9ရက်နေ့ကဒေသခံမီဒီယာတွေကဆိုပါတယ် တောင်ဝင်းရှိသူတွေအနေနဲ့အခုချိန်မှာလုံခြုံရေးတပ်ဖွဲ့တွေကိုအသုံးပြုပြီးဒေသခံတွေကိုရေနစ်မြုပ်နေတဲ့နေရာတွေကနေကယ်ဆယ်နေပါတယ်အဆက်မပြတ်ရွာနေတဲ့မိုးတွေကြောင့်လမ်းတွေဟာမြေပြိုမှုတွေဖြစ်ပွားနေပြီးလမ်းပိတ်ဆို့မှုတွေလည်းဖြစ်ပေါ်နေရပါလမ်းပိတ်ဆို့မှုတွေလည်းဖြစ်ပေါ်နေရပါဗီယက်နမ်နိုင်ငံရဲ့အလဲပိုင်းဒေသ6ခုနဲ့ကုန်းမြင့်ပိုင်းဒေသတွေဟာရေလွှမ်းမှုမှု
MCN သတင်းဌာနကနေဒီနေ့အတွက်နောက်ဆုံးရရှိထားတဲ့သတင်းတွေကိုစစ်စစ်တင်ဆက်ပေးသွားခဲ့တာဖြစ်ပါတယ်။နောက်နေ့မှာဆိုလည်းထူးခြားသတင်းတွေကိုတင်ဆက်ပေးသွားမှာပါ။ MCN သတင်းဌာနရဲ့ရုပ်သံစီစဉ်တွေကိုတော့www.mcntv.news မှာဝင်ရောက်ကြည့်ရှုနိုင်မှာဖြစ်သလို၊လူမှုကွန်ရက်စာမျက်နှာ Facebook ပေါ်မှာဆိုရင်တော့ MCN TV News အမည်နဲ့ဝင်ရောက်ကြည့်ရှုနိုင်မှာဖြစ်ပါတယ်။MCN သတင်းဌာနရဲ့နေ့စဉ်ရုပ်သံအစီအစဉ်ကိုကြည့်ရှုအားပေးခဲ့ကြတဲ့အတွက်ထူးကဲကျေးဇူးတင်ရှိပါတယ်။ကျမရွှေဝေမှာရှင်။